ပါရှင်။မတ်လ18ရက်နေ့အတွက်မြစည်းမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီနေ့မှာတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကိုတရားစွဲဆိုဖို့ဩစတြေးလျရှင်နေချုပ်ကပယ်ချခဲ့တဲ့သတင်း။ရုပ်ရှင်လောကကိုကြေအချစေခဲ့တဲ့မူဒရာရဲ့ခေါ်တံဖန်တီးရှင်ရဲ့ရင်တွင်းစကားအတန်နဲ့အတူနောက်ဆုံးရပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာဖြစ်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကိုဩစတြေးလျရှင်တွေကတရားစွဲဆိုဖို့ကြိုးပမ်းခဲ့တာကိုပယ်ချခံခဲ့ရတယ်လို့သိရပါတယ်။လူသားချင်းစာနာမှုပေါ်ဖောက်ဖျက်ကျူးလွန်မှုနဲ့ဩစတြေးလျဖက်ဒရယ်တရားသူကြီးဟောင်းတဦးပါဝင်ရှင်းနေ၅ဦးပါအဖွဲ့တစ်ခုကမဲဘုံမြို့တရားရုံးတစ်ခုမှာတရားစွဲဆိုဖို့ဦးတိုက်လျှောက်ထားခဲ့တာပါ။ဒါပေမဲ့ဩစတြေးလျရှင်တွေချုပ်ကခွင့်မပြုဘဲပယ်ချခဲ့ပါတယ်။လက်ရှိမှာဩစတြေးလျဝန်ကြီးချုပ်မဲလ်ကွန်တန်ဘူးကဒေါက်အောင်ဆန်းစုကြည်ပါဝင်အာဆီယံခေါင်းဆောင်တွေကိုဖိတ်ကြားပြီးအာဆီယံဩစတြေးလျအထူးထိပ်သီးအစည်းအဝေးပွဲတရက်ကိုလက်ခံကျင်းပနေပါတယ်။တခိုင်ပြည်နယ်ကပင်ဂါလီမူနဲစုတွေပေါ်ကျူးလွန်တဲ့လူသားချင်းစာနာမှုဆိုင်ရာပြစ်မှုတွေနဲ့ဒေါက်အောင်ဆန်းစုကြည်ကိုတရားစွဲဖို့ကြိုးပမ်းကြတာဖြစ်ပါတယ်။ဒါပေမဲ့ဒေါက်အောင်ဆန်းစုကြည်ပေါ်တရားစွဲဆိုလို့မရနိုင်ဘူးလို့ဩစတြေးလျရှင်နေချုပ်ခရစ်တီယန်ပေါ်တာကပြောသွားပါတယ်။ဒေါက်အောင်ဆန်းစုကြည်ဩစတြေးလျရောက်နေချိန်မှာအခုလိုတရားစွဲဆိုခံရမှုအရေးကနေကင်းလွတ်ခွင့်အပြေအဝရှိပါတယ်။ဘာလို့လဲဆိုတော့နိုင်ငံတကာဥပဒေတွေအရနိုင်ငံတွေရဲ့အကြီးအကဲတွေအစိုးရအဖွဲ့ခေါင်းဆောင်တွေကိုအခုလိုနိုင်ငံရဲ့ချားမှတရားစွဲဆိုတာတွေလုပ်လို့မရပါဘူး။သူတို့ကိုဖမ်းဆီးခွင့်မရှိပါဘူး။တရားစွဲခွင့်လည်းမရှိပါဘူးဆိုပြီးဩစတြေးလျရှင်နေချုပ်ကပြောသွားပါတယ်။မြန်မာနိုင်ငံမှာတည်ဆောက်မဲ့ဗီယက်နမ်စစ်ရုံမှာမြန်မာအလုပ်သမား2000ကနေ4000လောက်ထိကိုခန့်အပ်သွားမယ်လို့သိရပါတယ်။ဒီစစ်ရုံကို American Dollar 15တန်းကနေတန်း20ထိသမဲနှစ်ထဲမှာယင်းဤမြုံနှံသွားမယ်လို့သိရပါတယ်။သတင်းပြေဆောင်ကတော့မျက်စိမှသတင်းနောက်မျိုးပြည့်တင်ကသက်လက်တင်ဆက်ပေးမှာပါရှင်။ VNN Company Euro Window ရဲ့မြန်မာနိုင်ငံမှာစောက်မဲ့စက်ရုံအတွက်လူသား 2000 ကနေ 4000 ကျော်အထိအလုပ်ခန့်သွားဖို့ရှိတယ်လို့ Euro Window ရဲ့ CEO ဖြစ်သူကပြောပါတယ်။ဒီကုမ္ပဏီကတော့တကားတွေ remote တွေနဲ့မျက်နှာစာတွေအတွက်ထုတ်လုပ်ရောင်းချနေတာပါ။ကုမ္ပဏီရဲ့မြန်မာနိုင်ငံအတွက်ကုလသမဂ္ဂရုံးခန်းဖွင့်လှစ်ကြောင်းမိတ်ဆက်ပွဲကိုမလ16ရက်နေ့ရန်ကုန်မြို့မလီယာဟိုတယ်မှာလုပ်ခဲ့ပါတယ်။နောက်ပြီးဒီရုံးခန်းကယူရိုဝင်းတို့ရဲ့ပထမဆုံးပြပရုံးခန်းမှာ2019ခုနှစ်မှာတော့စက်ရုံကိုမြန်မာနိုင်ငံအထက်မှာပဲတိစောက်သွားဖို့စီစဉ်ထားပါတယ်။ပထမစက်ရုံအတွက်ကတော့အမေရိကန်ဒေါ်လာ15တန်းကနေတန်း20အတွင်းယင်းနှမြုံနဲ့သွားမှာပါ။ဒုတိယစက်ရုံကိုတော့ပထမစက်ရုံပြီးရင်တိစောက်ဖို့စီစဉ်မှာပါ။ဒါဒီကဲဒီ mong muốn nhất của các nhà đầu tư nào vào đất nước Myanmar thì đều mong muốn cái sự thành công và với cái chiến lược kinh nghiệm và năng lực tài chính của mình thì tôi hy vọng chúng tôi sẽ thành công ở Myanmar, đặc biệt là những người dân Myanmar rất là mến khách và đang có một cái tốc độ tăng trưởng trong khu vực rất là tốt, rất là cao để mà chúng tôi có một cái cơ hội để đem lại cho người tiêu dùng tại Myanmar một cái sản phẩm tốt và theo cái hướng là win-win tất cả hai.စစ်ရုံနေရာအတွင်းမြန်မာနိုင်ငံစစ်မှုဝင်ကြီးဌာနဝင်ကြီးကအကြံပေးရတာရှိပေမဲ့နေရာမရွေးရသေးဘူးလို့ဆိုပါတယ်မြန်မာနိုင်ငံကဆောက်လုပ်ရေးလုပ်ငန်းတွေကတစ်နှစ်ကို30ရာခိုင်နှုန်းကြီးထွားနေတယ်လို့ VNN နိုင်ငံတန်ယုံကကုန်သွယ်ရေးအတိုင်ပင်ခံကခန္ဓာမှာပြောခဲ့ပါတယ် VNN ကုမ္ပဏီ Euro Window ကို2002ခုနှစ်မှာတည်ထောင်ခဲ့ပြီးဝန်ထမ်း4000ကျော်နဲ့လုပ်ကိုင်နေပါတယ် Euro Window ကိုတောင်ကလပ်မြို့နယ်မှာရှုံးခန်းနဲ့ပြန်ကန်းကိုဖွင့်လှစ်ထားပါတယ်ရုံတင်ပြသနိုင်မှု၄နှစ်ကြာစောင့်ဆိုင်ခဲ့ရပြီးနိုင်ငံတကာရုပ်ရှင်ပွဲတော်တွေမှာပါပြသခဲ့ရတဲ့မူဒရာရဲ့ခေါ်တံရုပ်ရှင်ဇာတ်ကားကိုမနေ့ကစတင်ပြီးရန်ကုန်မြို့ရုပ်ရှင်ရုံတွေမှာပြသနေပါပြီ။ရုပ်ရှင်လောကကိုကြည့်ရချစေခဲ့တဲ့မူဒရာခေါ်တံဟာတောင်ဆိုနေချိန်နဲ့ကိုက်ညီသွားတယ်လို့ဒါရိုက်တာခရစ်စတီနာခီကပြောပါရယ်။သတင်းပြေဆောင်ကတော့မျက်စိမှသတင်းတော့ဂျောင်းလူကဆက်လက်တင်ဆက်ပေးပါလိမ့်မယ်ရှင်။မု슬림? No. Hindu? No. Jewish?No religion? Yeah, you can say that. ဒါကတော့မုဒ္ဒရာရဲ့ခေါ်တန်းဆိုတဲ့ရုပ်ရှင်ဇာတ်ကားပါ။ဒီရုပ်ရှင်ဇာတ်ကားဟာတန်မှန်ချစ်ကြိုက်ကွဲညာရုပ်ရှင်ဇာတ်လမ်းတွေကခွဲထက်ပြီးမြမရုပ်ရှင်လောကကိုလှုပ်ခတ်သွားစေခဲ့တာပါ။နှစ်နှစ်သားအရွယ်ကလေးကအမေရိကန်မှာကြီးပြင်းလာခဲ့တဲ့လူငယ်တယောက်မြန်မာပြည်ပြန်ရောက်လာပြီးသူ့ရဲ့မိဘစင်မြစ်ကိုရှာဖွေတဲ့အကြောင်းဇက်အိမ်ဖွင့်ထားပါဗျာ။အင်္ဂလိပ်စကားပြောအများဆုံးသုံးထားတာကလည်းနိုင်ငံတကာပြည်သက်တွေနားလည်ခံစားနိုင်စေပါဗျာ။ဒ
လူငယ်နှစ်ယောက်ရဲ့ချစ်ဇလန်းကိုခြေခံထားပြီးမြမယူရာဓလိတဘာဝတွေကိုပုံမူအသားပြီးဖော်ကျူးနိုင်မှုအားထုတ်ထားတာလည်းမြင်တွေ့ရပါတယ်။ဒါပြင်ထူးခြားတာကဒီရုပ်ရှင်အစိတ်ပိုင်းတချို့မှာမှတ်တမ်းရုပ်ရှင်ဆန်ဆန်ချင့်ကပ်ထားတာတွေလည်းတွေ့ရပါတယ်။ Fine.ရရှိမှာဒီဗမာပြည်နဲ့ဆိုမိနစ်ကလေးထွက်သွားတယ်တောင်းလေးကြောက်ပါနော် US မှာကြီးတယ်မိနစ်သားလောက်ကတည်းကတခြားနိုင်ငံရဲ့ဟို culture အဲ့မှာကြောက်ဝင်သွားဗမာပြည်နဲ့ဆက်သွယ်လုံးဝပြတ်သွားတယ်အဲဗမာပြည်ကြောင့်ဘာမှသိဗမာစကားလည်းမကြောက်ဘူးဒါပေမဲ့သူ့ရဲ့စိတ်ထဲမှာသူ့ရဲ့မှာသိနေတာဗမာပြည်ကဖြစ်တဲ့ဗမာသူ့ရဲ့ဗမာပြည်ဆွေမျိုးကိုသိနေသူ့စိတ်မြစ်ပေါ်ရှာနေတယ်အဲ့မှာသူဗမာပြည်ပြန်လာပြီးတော့သူ့ရဲ့ဒီဘွဲ့လုံး music နဲ့ဒီအသက်မနာအကနဲ့ဗမာတချင်းတွေကိုဘွဲ့လုံးလာလို့ရင်းနဲ့ဒီလိုလာရှာရစက်အဲအဲ့ချိန်မှာမှကျွန်တော်ကဘယ်လိုမြင်ရမလဲဆိုတော့ဒီနိုင်ငံသားတိောက်ဗမာပြည်တဲ့ကိုဝင်ပြီးတော့ဝင်လာတဲ့အချိန်မှာသူတို့ရဲ့အမြင်နောက်ကနေကျွန်တော်ကလိုက်ကြည့်ရအောင်နော်အဲ့ချိန်မှာဘာတွေတွေ့ရမလဲဆိုတော့ကျွန်တော်ရဲ့ culture တွေတွေ့ရမယ်ကျွန်တော်ရဲ့ထုံးပေါ်ထုံးတန်းဆန်လာရဲ့ဒလိတွေတွေနဲ့အတူကျွန်တော် witness ဖြစ်လိုက်မြင်ရအောင်အဲ့မှာကျွန်တော်တို့အဲ့ culture ရင်းနှီးမှုတဲ့အချိန်မှာဦးလုံးပြပြောသလိုပေါ့။အရန်ချင်လူတွေကအရန်ဟုန်သွားတဲ့တော့ကျွန်တော်တို့အောက်သတိထားပြီးတော့ရင်းနဲ့မပါတော့တိရနဲ့ဘောပေါ်တော့လိုးသလောက်ကလေးပဲပေးပြီးအဲ့လိုမျိုး presentation ကိုပြတ်အများကြီးမလုပ်ထားပါနဲ့နော်။ဇက်ကိုအထူးကြအသားပေးပြီးရိုက်ထားရတာမျိုးဒီရုပ်ရှင်ဟာနိုင်ငံတကာရုပ်ရှင်ပွဲတော်ကိုကုမှာပြသခွင့်ရရှိခဲ့ပြီးဒီရုပ်ရှင်ဇက်ကားကိုလူငယ်ဒါရိုက်တာ Christina Ki ကပုံဖော်ရိုက်ကူးထားတာပါ။သူရိုက်ခဲ့တဲ့ဥပေတမြေရုပ်ရှင်ဇာတ်ကားတော့ကလည်းခုလိုပဲအမှုပညာတိုင်းဝိုင်းမှာကြက်ထခဲ့တာတွေရှိခဲ့ပူပါတယ်။အဲပထမတော့ကလေပထမဟိုဒီဇက်ကင်တော့လေးကကိုဇန်ကီရဲ့တရုတ်ဆောင်လာကိုလည်းစိုက်တယ်။ပြီးရင်မက်ဂရစ်ဇလန်မို့လို့လည်းစိုက်တယ်။အဲဒါကြောင့်ဒီကောင်ကိုကြည့်ချင်လို့ကြော်စော်ကြီးတာဂျူဝီကိုပြန်လောက်ထားတာ။ရုပ်ရှင်လောကရဲ့တစ်စစ်ချိုးပြောင်းလဲမှုဖြစ်တင်စားပြောဆိုတာတွေပေါ်ခရစ်စတီနာခီကတော့တခုခုကိုစားကျင်နေတဲ့အချိန်ကျွေးတဲ့သူရှိတာနဲ့စားကောင်းသွားတာဖြစ်တယ်လို့ဆိုပါတယ်။လောကအကြောင်းမြန်လန်းနေပါညာတော့မလည်းမထင်ပါဘူးအာဒီကတော့ပြည်သက်ကတောင်းဆိုနေတဲ့အရာလေးတွေကိုအမားတို့လောက်တာလေးနဲ့ကန့်ညီသွားတဲ့အချိန်မှာသူတို့ဟိုကိုကျော်ရဲ့လူစားတစ်ခုခုစားကျင်နေတဲ့အချိန်မှာအဲကျွေးတဲ့လူကရှိလိုက်တဲ့အချိန်နဲ့ကိုက်သွားလို့ရှိရင်ဒါအရန်စားကောင်းတစ်ခုလိုမျိုးဖြစ်သွားတတ်တယ်ပေါ့နော်အဲ့ဒီပုံမှာပဲပြည်သက်ကအားပေးမှုကလည်းများတာလည်းဖြစ်မှာဖြစ်ပါလိမ့်မယ်ဒီရုပ်ရှင်ဇာတ်ကားကို2014ခုနှစ်ကရိုက်ကူးထားတာဖြစ်ပြီးရုံတင်ပြသနိုင်မှု၄နှစ်ကြာစောင့်ဆိုင်းခဲ့ရတာပါအခုခါမှာတော့ပရိသတ်ကိုချပြနိုင်ပြီဖြစ်တယ်လို့အောင်မြင်မှုရလဒ်တွေလည်းမြင်တွေ့ရပြီဖြစ်ပါတယ်အတိုင်းမသိဝမ်းသာပါကျွန်တော်တို့ကျွန်တော်ချင်တာဥပဒေမြင်ရဲ့ quality တခုကို appreciate လုပ်တဲ့ပရိသတ်ကိုနော်ကျွန်တော်ယုံကြည်သွားတဲ့အတွက်ဘူးကြော်ဖတ်ပြီးဝမ်းရကြတယ်ကျွန်တော်ဒါကြောင့်မလို့ဒီခကြီးတို့နည်းနည်းအောင်ကျွန်တော်တို့ပါဝင်ပတ်သက်တဲ့ဒီဖေးရဆောင်တဲ့နည်းနည်းအောင်အတိုင်းမတူဘူးကာလေးကအမအတွက်ဆိုလို့ရှိရင်ခက်ခဲခက်ခဲလုပ်ခဲ့ရတဲ့ကားတော့မပွားနဲ့အာပြီးတော့လည်းဟိုရိုက်တဲ့အချိန်ကနေပြီးတော့အခုချိန်ဒီပြဖို့လင်းမကြောက်ကြခဲ့တယ်ဆိုတော့ပြည်သက်ကလည်းအញ្ញမ်းကိုအောင်မြင်စေချင်လို့ပံ့ပိုးပေးနေတဲ့ကားလေးမဟုတ်လားမူရာရဲ့ခေါ်တန်းဆက်ကားမှာတော့လှရင်ချင်းနဲ့ဇန်ချီတို့ကပါဝင်တရုတ်ဆောင်ထားပြီးမနိကစတင်ကရန်ကုန်မြို့ပေါ်ရှိရုပ်ရှင်ရုံကြီးတွေမှာဒါရိုက်တာဝမ်ရဲ့ရွှေကြာဆက်ကားနဲ့အပြိုင်ရုံတင်ပြသနေတာလည်းဖြစ်ပါတယ်ကျွန်တော်တောင်းလူပါမတ်လ16ရက်နေ့တရားနီနေ့230ပြည့်ခန္ဓာကိုရန်ကုန်မြို့ပြည်လန်းအင်အားကံပေါင်းမှာပြုလုပ်ခဲ့ကြပါတယ်ဒီခန္ဓာမှာပါဝင်ခဲ့တဲ့ဥက္ကူကိုကြီးကတော့အောင်မေ့ဘွယ်ခန္ဓာပြုလုပ်ရတဲ့ရည်ရွယ်ချက်ကိုပြောပါတယ်။အပြည့်စုံကိုမြစီမသတင်းနောက်စိုးသူအောင်ကဆက်လက်တင်ဆက်ပေးမှာပါရှင်။ရှီလေးလုံးလူလူရေတော်ပုံကြီးကိုစားတင်ခဲ့တဲ့ဖြစ်ရည်တွေကတစ်ခုဖြစ်တဲ့ကျောင်းသားလှူရှာမှုကိုအကြမ်းဖက်နေနေခဲ့ရတဲ့နေမျိုးထမှန်မပေါ်ပေါက်စေဖို့အတွက်ရည်ရွယ်ပြီးတော့တရားနီနေ230ပြည့်အောင်မေ့ဘွယ်ခန္ဓာကိုပြုလုပ်ရတာဖြစ်တယ်လို့88မျိုးဆက်တူဖြစ်တဲ့ဥက္ကူကြီးကပြောပါတယ်။မတ်လ16ရက်နေ့ရန်ကုန်မြို့ပီလန်းမှာရှိတဲ့အင်းရကံပေါ်မှာပြုလုပ်ခဲ့တဲ့ဒရာနီနဲ့နှစ်30ပြည့်အောင်မေ့ဘွယ်အခမ်းအနားအပြီးပြောဆိုခဲ့တာပါတချို့အားနည်းချက်တွေထူရင်းချက်တွေရှိရင်နောက်နောက်မဖြစ်အောင်ပြင်ဆင်မှုအဓိကကဒီရွယ်ချက်နယ်ဆိုလို့ဒီအခမ်းအနားတွေလုပ်ကြတာဖြစ်ပါတယ်အဲ့တော့တကယ်တကယ်ကကျွန်တော်တို့နိုင်ငံကပဋိပက္ခတွေမတူကွဲပြားမှုတွေအကြမ်းဖက်မှုတွေဟာနိုင်ငံအတွက်ဘယ်လိုကောင်းကျိုးမှကျွန်တော်မဖန်တီးပေးနိုင်ခဲ့ဘူးဆိုတာကကျွန်တော်တို့အတွေ့အကြုံတွေကကျွန်တော်ညံ့ညံ့ခံစားခဲ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့နိုင်ငံကိုလှပတယ်ပိုပြီးကောင်းမွန်တဲ့အနာဂတ်ကိုပြသဖို့ဒီအတိတ်အနိဋ္ဌာယောမျိုးတွေထပ်မံမပေါ်တော့ဘူး
စနစ်တစ်ခုကိုမှန်မှန်ကန်ကန်ပြဆောက်ကြဖို့ကျွန်တော်တို့အဓိကရည်ရွယ်ချက်ဖြစ်ပါတယ်။အခမ်းအနားမှာတရားနေ့အရေးခင်းမှာကိုယ်တိုင်ပါဝင်ခဲ့ကြတဲ့တက္ကသိုလ်ကျောင်းသားဟောင်းကြီးတွေတက်ရောက်ခဲ့ကြပြီးတော့တရားနေ့နေ့ဖြစ်ပေါ်လာပုံတွေကိုကျောင်းသားကောင်းဆောင်တွေကပြန်ပြောင်းပြောပြခဲ့ကြပါတယ်။ဒါအပြင်တရားနေ့နေ့အရေးခင်းမှာကြာဆုံးခဲ့ရတဲ့သူတွေအတွက်ဖြောင်းနိုင်မိထုံပြီးတော့စုသားမှုတွေလည်းပြုလုပ်ခဲ့ကြပါသေးတယ်။လွန်ခဲ့တဲ့နှစ်30ကမဆာလာတပါတီစနစ်ကိုစမ်းသပ်ပြနေတဲ့ရောင်းဝန်တက္ကသိုလ်ပင်မကျောင်းသားတွေကလှိုင်တက္ကသိုလ်ကျောင်းသားတွေနဲ့ပူးပေါင်းဖို့ခြေသက်လာတဲ့အခါမှာကရင်အကံမောင်ပေါ်တရားနီအကြောင်းမှာစစ်တပ်ကအကြမ်းဖက်နှိမ်နှင်းခဲ့တာကြောင့်တေဆုံးတဲ့သူတွေလည်းရှိခဲ့တဲ့အပြင်ထောင်ချတဲ့လူတွေလည်းရှိခဲ့တယ်လို့သိရပါတယ်။ဂျာမန်ဘွန်ဒက်စ်လီဂါအမှတ်ပေးစရာကိုဦးဆောင်နေတဲ့ဘိုင်ယန်မြူနစ်အသင်းနေနဲ့ဒီတစ်ပတ်မှာချန်ပီယံဖြစ်လာနိုင်တဲ့အနေအထားမှာရှိနေပါတယ်။ဘိုင်ယန်မြူနစ်အသင်းဟာမနက်ဖြန်မှာအဆင့်ဆောင်နေရာကလိုက်စက်အသင်းနဲ့အဝေးကွင်းပွဲစဉ်ရင်ဆိုင်ရခင်မှာအမှတ်ပေးစရာကိုအမှတ်20ဖြတ်ပြီးဥဆောင်နေတာပါ။တကယ်လို့အနည်းဆုံးပြိုင်ဘက်တွေဖြစ်တဲ့အဆင့်1နေရာကရှော့ဂေးနဲ့အဆင့်3နေရာကဂျော့မွန်တို့သာနိုင်ပွဲပြောက်ပြီးဘိုင်ယန်မြူနစ်သားလိုက်စက်ကိုအနိုင်ရလိုက်မယ်ဆိုရင်ပြိုင်ပွဲပြီးဆုံးမှု9ပွဲလိုမှာရင်ဘိုင်ယန်မြူနစ်တို့ချန်ပီယံဖြစ်သွားမှာဖြစ်ပါတယ်။ဒီတစ်ပတ်ပွဲစဉ်ဒီမှာရှော့ဂေးအသင်းကဝူ့ဖ်ဘတ်ကိုအဝေးခွင်မှာတွားရောက်ကစားရမှာဖြစ်ပြီးဂျော့မွန်အသင်းကတော့ဟန်နိုဗာကိုအိမ်ခွင်မှာလက်ခံကစားရမှာဖြစ်ပါတယ်။ဘိုင်ယန်မြူနစ်နေပြဂျာဟေးနက်ကတော့လိုက်စက်ဟာအသင်းကောင်းတစ်သင်းဖြစ်ပြီးသူ့အတွက်တော့ဒီတစ်ပတ်ဖြစ်ဖြစ်နောက်တစ်ပတ်ဖြစ်ဖြစ်ဘန်ချိန်ချန်ပီယံဖြစ်ဖြစ်အရေးမကြီးပါဘူးလို့ပြောဆိုခဲ့ပါရဲ့ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။တရုတ်သမ္မတရှီကျင့်ဖင်ကိုဒုတိယမြောက်၅နှစ်သက်တမ်းအတွက်ထပ်မံခန့်လိုက်တယ်လို့မတ်လ18ရက်နေ့ကတရုတ်ပါလီမန်မှာတညီတညွတ်ချဲအတည်ပြုခဲ့ကြပါတယ်။ဒါပြင်သမရရှိတင့်ဖြင့်ရဲ့အနီးကမဟာမိတ်တယောက်ဖြစ်တဲ့ခြံဆောင်မှုတိုက်ဖြတ်ရေးကြီးခဲ့အောင်ဝမ်ချီဆန်းကိုလည်းတရုတ်နိုင်ငံရဲ့အထူးသမရဖြစ်ခန့်အပ်လိုက်တယ်လို့သိရပါတယ်။တရုတ်မျိုးသားပြည်သူကွန်ဂရက်အထူးစည်းဝေးမှာသမရရှိကိုကန့်ကွက်သူမရှိဘဲအားလုံးထောက်ခံအတည်ပြုခဲ့ကြတာပါ။ဒုသမရကိုလည်းခန့်အပ်ဖို့မဲခွဲရာမှာကန့်ကွက်သူတဦးသာရှိပြီးတော့အားလုံးကထောက်ခံခဲ့ကြပါတယ်။ဒုသမရဝမ်ချီဆန်းဟာရှီကျင်းဖင်ဦးဆောင်တဲ့ခြာဆောင်မှုတိုက်ဖြတ်ရေးလုပ်ငန်းတွေမှာခြေတန်းကဦးစီးပါဝင်လှုပ်ဆောင်ခဲ့သူလည်းဖြစ်ပါတယ်။ဒါပြင်ပါတီတွင်းစီကံထိန်သိမ်းတင်းကြပ်ရေးဗဟိုကော်မရှင်ကိုလည်းဦးဆောင်ခဲ့ပါတယ်။ဒီကော်မရှင်ရဲ့စုံစမ်းဖော်ထုတ်မှုတွေကြောင့်ပြီးခဲ့တဲ့9နှစ်တွင်တရုတ်နိုင်ငံမှာတာဝန်ရှိသူဦးရေ 1.5 သန်းကျော်အရေးယူအပြစ်ပေးခံထားခဲ့ရပါတယ်။သမရသက်တမ်းဒုတိယအကြိမ်ဆက်လက်တာဝန်ထမ်းဆောင်မဲ့တရုတ်သမရရှီကျင်းဖင်ဟာမော်စီတုံးနောက်ပိုင်းဩဇာအာဏာအကြီးဆုံးခေါင်းဆောင်ဖြစ်လာခဲ့ပြီးပြီးခဲ့တဲ့အပတ်တုန်းကဖွဲ့စည်းပုံဥပဒေပြင်ဆင်မှုတွေနဲ့သမရတာဝန်ကိုအကန့်အသတ်မရှိရယူသွားဖို့လည်းရှိနေပါတယ်ရှင်။ American FBI ဒုတိယညွှန်ကြားရေးမှူးဖြစ်ဇန်နဝါရီလအထိတာဝန်ထမ်းဆောင်ခဲ့တဲ့ Andrew McGarvey ကိုအလုပ်ဖြုတ်လိုက်ပြီးလို့ချင်းနေချုပ် Joseph Shin ကပြောကြားသွားပါတယ်။ McGarvey ဟာတရားဝင်အားယူမဲ့နေ့မတိုင်ခင်နှစ်ရက်အလိုမှာအခုလိုဖြုတ်ထုတ်ခံလိုက်ရတာဖြစ်ပါတယ်။ဒီလိုထုတ်ပယ်တဲ့ကိစ္စကို FBI စီကံထိန်သိမ်းရေးတာဝန်ရှိသူတွေရဲ့အထောက်ခံချက်နဲ့ပြုလုပ်ခဲ့တာလို့သိရပါတယ်။ချင်းနေချုပ် Joseph Shin ရဲ့ထုတ်ပြန်ချက်တစ်စောင်မှာတော့ McGarvey ကအချက်ခွင့်ပြုမိတ်မရပဲသတင်းမီဒီယာတွေကိုထုတ်ဖော်ပြောဆိုခဲ့ကြောင်းစုံစမ်းတွေ့ရှိခဲ့တယ်လို့ပြောပါတယ်။ဒါပေမဲ့မကာဘီကတော့အခုလိုထုတ်ပယ်ခံလိုက်ရတာဟာသမ္မတဒေါ်နယ်ထရန့်အစိုးရဘက်က FBI ပေါ်တိုက်ခိုက်ဖိနှိပ်မှုတစိုက်တဒေသဖြစ်တယ်လို့ပြောပါရယ် FBI ဝန်ထမ်းဖြစ်နှစ်20ကျော်လောက်ကိုင်းခဲ့တဲ့မကာဘီပေါ်မနစ်ကဆလို့သမ္မတထရန့်ကမကြာခဏပြစ်တင်မှုတွေပြုလုပ်ခဲ့ပါရယ်ဒါပြင်မကာဘီပါဝင် FBI ခေါင်းဆောင်ပိုင်းကထရန့်ရဲ့အစိုးရအဖွဲ့ပေါ်ညနာထိခိုက်စေမဲ့ပွန်လိုက်လုဆောင်မှုတွေလည်းလုပ်ခဲ့တယ်လို့စွပ်စွဲထားပါရယ်ရှင်မြစီမတီဗီကနေဒီကနေ့အတွက်သတင်းတွေကိုတမကစ္စနာကတင်ဆက်ခဲ့တာပါဒီလိုနောက်ဆုံးရသတင်းတွေကိုတော့မြစီမ website နဲ့မြစီမ Facebook စာမျက်နှာတွေမှာဝင်ရောက်ဖတ်ရှုနိုင်ပါတယ်စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါလိမ့်ရှင်